ရန်ကုန်မြို့တော်စီဝင်တိုင်းဥပဒေချမှာအခန်းတွေနဲ့ပတ်သက်ပြီးပြင်ဆင်ချက်တွေကိုဆွေးနွေးခြင်း၊မဲခွဲဆုံးဖြတ်ခြင်းနဲ့အတည်ပြုခြင်းတွေကိုဒီကနေ့ပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသလွှတ်တော်စထမပုံမှန်အစည်းအဝေး50ရက်မြောက်နေ့မှာပြုလုပ်ခဲ့ပါတယ်။ရန်ကုန်မြို့တော်စီဝင်တိုင်းဥပဒေချမ်းကိုရန်ကုန်တိုင်းဒေသအစိုးရမှဖေဖော်ဝါရီ2ရက်နေ့ကပေးပို့ခဲ့တာဖြစ်ပြီးဒုတိယအကြိမ်ရန်ကုန်တိုင်းဒေသလွှတ်တော်စထမပုံမှန်အစည်းအဝေးဒုတိယမြောက်နေ့မှာတိုင်းဒေသလွှတ်တော်တို့တင်သွင်းခဲ့ကြောင်းရန်ကုန်တိုင်းဒေသကြီးဥပဒေချမ်းကော်မတီမှကော်မတီအစည်းအဝေး62ကြိမ်ကိုအစဉ်အဆက်ပြုလုပ်ခဲ့ကဥပဒေချမ်းကိုပြင်ဆင်ခဲ့တယ်လို့ဥပဒေချမ်းကော်မတီမှရှင်းလင်းတင်ပြခဲ့ပါတယ်။ဥပဒေချမ်းနဲ့ဆက်လင်းပြီးတကုံမြို့နယ်မဲဆန္ဒနဲ့အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးကျော်စေရမှကော်မတီဝင်17ဦးထားရှိမှုကိုကော်မတီဝင်9ဦးသာထားရှိဖို့အတွက်ပြင်ဆင်ချက်အစိုးကိုအခုလိုပဲတင်ပြခဲ့ပါတယ်။ဒီကော်မတီဝင်တွေဟာဒါပေါ်စီချမှတ်ရမှာပဲ။အောက်ခြေစစ်လို့မလို့ပါဘူး။အောက်ခြေမှာဌာနမှုတွေရှိပါတယ်။ဒါကြောင့်အကြောင်းအရာတစ်ခုကိုဆိုးပြချက်ချနိုင်ဖို့အတွက်လူကြီးအများကြီးမလိုဘူးဆိုတဲ့သဘောကိုကျွန်တော်တင်ပြချင်တာပါ။ကျွန်တော်တင်ပြလိုက်လို့ခုနှစ်ဦးရွေးလည်ပြည်သူလူထုကရွေးချက်တင်ပြထားတဲ့ဟာမဲပူနေပါတယ်။အားကြောင့်လို့ကျွန်တော်ကတော့အစိုးရဘက်ကိုခန့်အောင်လျှော့ကျင်တယ်ပြည်သူလူထုကရွေးချက်တင်ပြထားတာတော့ဘူလတ်တိုင်းထားမယ်ခုနှစ်ဦးလို့ကျွန်တော်တင်ပြတာပါ။အခုလက်ရှိမှာတော့ရောင်းဝယ်မျိုးတော်စီမံတဲ့ကုမ္ပဏီအလုပ်လုပ်တဲ့ခါမှာဘယ်နှဦးနဲ့လုပ်နေတယ်လဲ။၅ဦးပဲရှိပါတယ်။အခုလက်ရှိတော့ရောင်းဝယ်တိုင်းဒီတိုင်းအစိုးရအဖွဲ့တော်ဝင်ကြီးခုနှစ်ဦးပဲရှိပါတယ်။ဒါကြောင့်မလို့ဥယျာဉ်ကုမ္ပဏီဝင်မလို့အဖက်နဲ့များနေရင်နိုင်ငံတော်အတွက်အဆောင်ရောင်တွေဒါသာရီဇိိတ်တွေပုံမကုန်ဘူးလားနောက်ပြီးတော့ဒီဥပဒေကကျွန်တော်တို့ချက်ချင်းပြင်ဆင်လို့ရပါတယ်အခုတက်တန်းမှာအခုဒီတိုင်းပဲလူနေနေနဲ့ခတ်ထားလို့အလုံးမပြေဘူးဟဲ့ဆိုလို့ရှိရင်လည်းပဲကျွန်တော်ဥပဒေပြင်ပြီးတော့နောက်တော့နှစ်ဦးခတ်ဖို့ချက်ချင်းလုပ်လို့ရပါတယ်ခံပြီးသားနှစ်ဦးရှော့ရမယ်ဆိုတော့တိတ်ပြီးတော့စဉ်းမပြေနိုင်ပါဘူးဒါကြောင့်မူလအနေနဲ့ခုနှစ်ဦးနဲ့စလုပ်ရင်မကောင်းဘူးလားဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်တင်ပြရင်းဖြစ်ပါတယ်ဥစ္စာစီရဲ့ပြင်ဆင်ချက်အစိုးနဲ့ပတ်သက်ပြီးဥပဒေချမ်းကော်မတီနဲ့ရန်ကုန်မြို့တော်ဝန်တို့မှမူလအဆိုပြုချက်အတိုင်းထားရှိရန်သဘောထားမှတ်ချက်ပေးခဲ့တာကြောင့်မဲခွဲဆုံးဖြတ်ခဲ့ရာကော်မတီဝင်17ဦးအတိုင်းသာထားရှိဖို့ထောက်ခံမဲများတာကြောင့်ပြင်ဆင်ချက်အစိုးကိုပယ်ချခဲ့ပါတယ်။ရန်ကုန်မြို့တော်စီဝင်တိုင်းဥပဒေချမ်းမှာအခန်းတွေနဲ့ပတ်သက်ပြီးပြင်ဆင်ချက်တွေကိုဆွေးနွေးအတည်ပြုခဲ့ကြရမှာအခန်း1အမည်နဲ့အထိပ်ပယ်ဖော်ပြချက်အခန်း2ရန်ကုန်မြို့တော်စီဝင်တိုင်းကော်မတီဖွဲ့စည်းခြင်းအခန်း3ရွေးကောက်တင်မြှောက်ခြင်းအစားထိုးခန့်အပ်ခြင်းနဲ့တာဝန်မှရုပ်သိမ်းခြင်းအခန်းလေးကော်မတီရဲ့လုပ်ငန်းတာဝန်များအခန်းများနဲ့ပတ်သက်တဲ့ပြင်ဆင်ချက်များအားဆွေးနွေးခြင်းမဲခွဲဆုံးဖြတ်ခြင်းအတည်ပြုခြင်းများစတဲ့အခန်းလေးခန်းကိုဆွေးနွေးအတည်ပြုခဲ့ကြပါတယ်။ကြံရှိတဲ့အခန်းတွေနဲ့ပတ်သက်ပြီးဆွေးနွေးဆုံးဖြတ်အတည်ပြုခြင်းတွေကိုဇွန်လ28ရက်နေ့မှာပြုလုပ်မယ်။ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စထမပုံမှန်အစည်းအဝေး52ရက်မြောက်နေ့မှာဆက်လက်ပြုလုပ်သွားမယ်လို့လွှတ်တော်ဥက္ကဋ္ဌမှကြေညာခဲ့ပါတယ်။